The information minister has a ready explanation for the restrictions. ဒါကြောင့်မို့ဒီမိုကရေစီကိုစတင်အကောင့်ထဲပေါ်နေတဲ့နိုင်ငံမှာရှိတဲ့စာပေလွတ်လပ်ခွင့်နဲ့ဒီမိုကရေစီကိုစတင်အကောင့်ထဲပေါ်နေတဲ့နိုင်ငံမှာရှိတဲ့စာပေစီစဉ်မှုဟာမတူနိုင်ပါဘူး။ကနေ့အခါမှာပရင့်တက်မီဒီယာတွေအတွက်ရောအခုပြောပရင့်တက်မီဒီယာကနေ့အခါမှာအဲ့ဒီမီဒီယာတွေအားလုံးအတွက်ကျွန်တော်တို့နိုင်ငံရဲ့အခြေအနေပေါ်မူတည်ပြီးတော့လွတ်လပ်ခွင့်နဲ့အများကြီးပေးထားပါတယ်။